Hello ချိုးပါဒီနေ့ကတော့လေငယ်မလေးကသူကြောင်းတက်လို့ရှိရင်လည်းလက်ဖက်ဘူးလေးထည့်ခြင်းနဲ့ဆိုတာလက်ဖက်လေးထောင်းပြီးဖြစ်ပါတယ်ရှင်ပထမဦးဆုံးလက်ဖက်ကိုလေအကြည်လက်ဖက်ရေးကြီးရတဲ့အထိဆေးပါမယ်နော်ဘာလို့တချို့လက်ဖက်တွေကလေဆေးရောက်နေပါတဲ့ခါကျတော့ညီမတို့ကအဲ့လိုမျိုးရေးကြီးလေးဖြစ်တဲ့ဆေးရပို့ပြီးတော့ကောင်းတယ်ပေါ့နော်လက်ဖက်ကိုစင်နေအောင်ဆေးပြီးဆိုရင်ညီမတို့ထောင်းတဲ့ခါရေးလေးပါမစင်အောင်လို့ရေးညစ်ပါတယ်ပြီးရင်တော့ဟိုတန်ရှင်းဒီတန်ရှင်းလုပ်ဖြစ်ပါတယ်ရှင်လက်ဖက်လေးမထောင်းခင်မှာပစုံကြောက်လေးကိုရေးစိန်နေပေါ့နော်အမပစုံကြောက်မစိန်ခင်မှာပစုံကြောက်တန်ကြားတာနဲ့ကျမရဲ့ချစ်တော်လေးတွေကတောင်းစားလို့ကျွေးလိုက်ရပါသေးတယ်ပြီးလို့ရှိရင်တော့ကျွတ်သွန်ပြီးတော့ငွေလေးစိန်ကိုညီမညက်နေအောင်ထောင်းနေပေါ့နော်ကျွတ်သွန်ပြီးနဲ့ငွေလေးစိန်လေးညက်သွားပြီဆိုရင်တော့လက်ဖက်လေးထည့်ပါတယ်ရှင်လက်ဖက်လေးကိုညက်အောင်ထောင်းပြီးရင်တော့ညီမပစုံကြောက်လေးထည့်ပြီးတော့ထပ်ထောင်းပါတယ်ရှင်ဒီမရဲ့ပစုံကြောကလေငယ်နေလို့ချုံမုတ်လေးပဲတုံးပါတယ်စားတော့မတုံးတော့ပါဘူးเนาะအဲ့ဒါပြီးဆိုငယ်မလေးကြောင်းကြရင်ယူသွားဖို့အတွက်ဘူးလေးထဲမှာပေါ့လက်ဖက်လေးထည့်တယ်ပြီးရင်လက်ဖက်ကိုလေစီမြုပ်နေအောင်ညီမထည့်တယ်ပေါ့နော်ဘာလို့လက်ဖက်ကစီမမြုပ်ဘူးဆိုလို့ရှိရင်လေအမဲရောင်လေးထားလို့လေလက်ဖက်ကိုစီမြုပ်နေအောင်ထည့်ရပါတယ်ရှင်စီလေးမြုပ်အောင်ထည့်ပြီးပြီဆိုရင်တော့ဇုံးလေးနဲ့ပေါ့နော်နှံ့နေအောင်မှုလိုက်တယ်ပေါ့နော်ဟိုအောက်ထီစီဝင်အောင်လို့လေနှမို့ဆိုရင်လက်ဖက်ကမဲသွားမှဆိုလို့ပါလက်ဖက်အဲ့ဘူးတဘူးရတဲ့အပြုံမှာနောက်ထပ်နည်းနည်းပူတာနဲ့ပဲအဲ့ဒါအဖွားတို့စားဖို့အတွက်ဆိုပြီးတော့ပကံလေးတစ်ခွက်နဲ့ဖယ်ထားလိုက်တယ်ပေါ့နော်ပြီးတော့အဖွားတို့တက်ပြီးတဲ့အချိန်မှာအဖွားအိပ်ပျော်နေ